Western Yare, YouTube channel to Yabu Tasso Yen. Subscriber Towne, Washawa Lidon, Pibu Lubare. Subscriber Towne, Washawa Lidon, Pima Pibu, Penyama Tota Chiarale, Penyama Tota Cigarale. Subscriber Towne, Washawa Lidon, Pimu Pi, Silu Yare Niabu, Pibiuma, Ipia Pamal, Chipai. Alam Mingalawa, idea and only sharing with the lectures of Are, Chinogara, and Kiva. Ketikini Marabono, Western Yare, YouTube channel to Kuyabu Tasso in, subscriber town, Washawa lead on people Luare. Time, Elu subscriber town, Washawa lead on Pima Piku, Chino Penyama Tota Bio, Sika Male, Penyama Chilu Yamles, or Lantis in the Charabo. Arasuro, Anya Lukuchinoa, Dinibu Yuma, Labia Pitama Pipare. Okay, but Mauzo Maro, Chinoruka, Piju Ritine, Lame Washawa, Pemachi, Ale, Pemayani, Ville, Kuria, Penama Sika, Alice, or Teaching Ebono. Okay, as a Tilu Yamania, General Mobile, Pashima, Mapavau, General Testo Pashima, Yarebono, General Kumita Pashin in Ebe, Chimesuma, General Chilu Yamabono, as a General Gati Mobile application at Munchilu Miaba, as a General Lulu Yamania, Tanibashi, Arago, Vilu Peniamasu, General Chrome Browser to Amebono, Chrome Browser, Ma, General Ruka Yenzo, when we are the Tate Down Machine, as set those at it, maybe you are the Matesto size row, you know, Pianta. Desktop size ဆိုတာအရင်ပြောင်းထားပါဒီမှာ desktop size ဆိုပြီးကျွန်တော်ပြောင်းလိုက်ပြီเนาะ okay ပြီးကြရင်ကျွန်တော်တို့ကဘောเนาะ ရိုက်ရှာမှာတော့ youtube.com ဆိုပြီးရိုက်ရှာမှာဖြစ်ပါတယ် youtube youtube.com ဆိုပြီးရိုက်ရှာလိုက်เนาะ go ဆိုပြီးတော့ကျွန်တော်တို့ enter လေးခေါက်လိုက်မယ် okay ပါ youtube.com ဆိုပြီးရိုက်ရှာလိုက်တယ် ကျွန်တော်တို့က desktop size လည်းပြောင်းထားလိုက်တယ် အဲ့ဒါကြောင့်မို့လို့ ကျွန်တော်တို့က mobile version မှာ အဲ့ဒုအလိုလို computer version ပြောင်းသွားတယ်ပေါ့เนาะ ကျွန်တော်တို့ desktop site ပြောင်းရမှာပေါ့เนาะမပြောင်းလို့မရဘူးโอเคအဲ့ဒီအခါမှာတွေ့ပြီစတွေ့ပြီစတွေ့ပြီဆိုတော့ဘယ်နေရာမှာသွားပြီးတော့ကြည့်ရမှာလဲဆိုတော့ကျွန်တော်တို့ကဒီထိပ်တောင်လေးမှာရှိတဲ့ဒီကျွတ်လိုကိုလေးနှိပ်ရမှာပေါ့เนาะโอเคတစ်ချက်လောက်ဆွဲချက်လိုက်မယ်เนาะโอเคဒီမှာပေါ့เนาะကျွန်တော်ဒီထိပ်တောင်လေးမှာကျွန်တော်ရဲ့မှာ YouTube channel logo လေးရှိတယ်အဲ့ဒါလေးကိုတစ်ချက်လောက်နှိပ်လိုက်เนาะโอเคနှိပ်လိုက်ပြီးသွားပြီဆိုတော့ねကျွန်တော်တို့ကဒီ YouTube studio ဆိုပြီးတော့ပါလာပြီเนาะဒီ luckily နဲ့ ဖြီးလိုက်ပါ ဖြီးပြီးသွားတာနဲ့ဒီမှာ open and new test in group ဆိုတာလေးကိုနှိပ်ရမှာပေါ့နော် open and new test in group ဆိုပြီးနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီအောက်လေးမှာနောက်ထပ်တက်ကလေးတစ်ခုထပ်ချလာအဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါနော် okay အဲ့ဒါလေးကိုနှိပ်လိုက်တာနဲ့ကျွန်တော်ဒီလိုမျိုးလေးတွေ့ပြီနော်အဲဒါကျွန်တော်တို့ YouTube studio ကိုဒါရောက်သွားတယ်ပေါ့နော်ကျွန်တော်တို့ရဲ့မှာ channel ရဲ့မှာ YouTube studio ဆိုတဲ့အပိုင်းကိုရောက်သွားတာဖြစ်ပါတယ် တကယ်လို့မှာမိတ်ဆွေတို့ကဒီလိုမျိုးခုနကတည်းကလေးနှိပ်လိုက်လို့မှာ YouTube studio မဟုတ်ပဲနဲ့နောက်ထပ်တစ်ခု open in application app ဆိုပြီးတော့ပေါ်နေမှာဆိုရင် open in app ဆိုတာဒီဖိနှိပ်နေအောက်က continue in youtube ဆိုတာလေးကိုနှိပ်ရနော်ကဲဒီနေရာမှာဘယ်နေရာမှာကိုကျွန်တော်တို့တော့တော်တော်ကြည့်ရမှာလဲဆိုရင်ဒီနားမှာကျွန်တော်တို့ဒီမှာ dollar ပုံလေး ရှိတယ်နော်ဒီ dollar ပုံလေးကိုတစ်ချက်လောက်နှိပ်လိုက်ပါโอเคနော်ဒီ dollar ပုံလေးတစ်ချက်လောက်နှိပ်လိုက်โอเคအဲ့ဒီနေရာမှာ dollar ပုံလေးနှိပ်လိုက်တော့ ကျွန်တော်တို့ဒီမှာ monetization not available in your location ဆိုတာပြောနေတယ်ပေါ့နော် monetization က main တို့ main ရဲ့ location မှာနိုင်ငံမှာမရနိုင်ပါဘူးဆိုပြီးပြတယ်အဲ့ဒါဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရွေးထားတဲ့ location ကမြန်မာဖြစ်နေလို့ဒီလိုမျိုးပြတာဖြစ်ပါတယ်အဲ့ဆိုတော့ကျွန်တော်တို့ကမြန်မာ location ကိုကျွန်တော်တို့ကတခြားနိုင်ငံအဖြစ်ပြောရအောင်ပထမအဦးဆုံးသွေးစိတို့ကိုကျွန်တော်ပြပြပေးပြပြပေးချင်တာကတော့ YouTube ကနေပတ်စံရဖို့အတွက်မြန်မာနိုင်ငံမှာတရားဝင်မရသေးပါဘူးเนาะအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတခြားနိုင်ငံအနေနဲ့ location ပြောင်းပြီးမှသာလျှင်ရမှာဖြစ်ပါတယ်เนาะ okay ပထမအဦးဆုံးကျွန်တော် location ဘယ်နေရာမှာသွားပြောရမှာလဲဆိုရင်ဒီ YouTube studio မှာပဲဒီအောက်ကလေးမှာရှိတဲ့ဒီမှာเนาะဒီအောက်မှာကျွန်တော်တို့ဒီမှာ setting ဆိုတဲ့ပုံစံလေးရှိတယ်เนาะဒါ setting ဆိုတာတစ်ချက်လောက်နှိပ်လိုက်မယ်เนาะ setting လေးရှိတယ်ဒီ setting လေးနှိပ်လိုက်မယ်เนาะ okay ဒီမှာ setting လေးနှိပ်လိုက်တော့ဒီအောက်ဒီမှာ box လေးတစ်ခုထပ်ချလာတယ်အဲ့ဒီ box လေးထဲမှာကျွန်တော်တို့ဒီမှာ ဒီမှာ channel ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်เนาะဒီ channel လေးကိုနှိပ်လိုက် okay channel လေးနှိပ်လိုက်ပြီးသွားတယ်ဒီမှာ box လေးဒီဘက်လေးမှာပေါ့เนาะအဲ select your country ဆိုတာရှိတယ်เนาะ country or resistance ဆိုပြီးတော့ select ဆိုပြီးရှိတယ်ဒီမှာမျှားလေးရှိတယ်ဒီမျှားလေးကိုတစ်ချက်လောက်နှိပ်လိုက်ပါ okay เนาะဒီမျှားလေးနှိပ်ပြီးကမှကျွန်တော်တို့ကကိုယ်ရွေးချယ်မဲ့နိုင်ငံကိုမြန်မာနိုင်ငံကနေဒီမှာတခြားနိုင်ငံကိုပြောင်းရမှာဖြစ်ပါတယ်အဲ့ဆိုတော့မိတ်ဆွေတို့ကိုကျွန်တော်ကတော့ time ကိုရွေးစေချင်ပါတယ်ထိုင်းကကျွန်တော်တို့အဲချိန်ဆက်လောက်ရတာလွယ်လေးပေါ့เนาะ အဲ့ဆိုတော့မိတ်ဆွေတို့ကိုကျွန်တော်ကဒီမှာတခါတည်းတတိပေးချင်တာကတော့ကျွန်တော်တို့ကမြန်မာနိုင်ငံမှာအနေနဲ့လုပ်လို့မရဘူးအဲ့ဆိုတော့မြန်မာနိုင်ငံအနေနဲ့လုပ်လို့မရဘူးဖြစ်တဲ့အတွက်ပတ်စံတို့ဘာလို့ထုတ်မယ်ဆိုလဲမြန်မာနိုင်ငံကနေထုတ်လို့မရဘူးကိုရွေးခုခုကလေးကခုရွေးလိုက်မဲ့နိုင်ငံကနေထုတ်အောင်မှာပေါ့နော်အခုကျွန်တော်ကဒါထိုင်းလို့ရွေးလိုက်မယ်ဆိုရင်ကျွန်တော်ကထိုင်းနိုင်
เนาะไทยနိုင်ငံကနေပဲလှုပ်ရတော့လှုပ်လှုပ်ရှားရတော့ပါဘောเนาะအဲ့တော့ဆိုတော့မိစတို့မှာကိုနိုင်ငံခြားမှာလှုပ်ရှားရတော့ဖြစ်တဲ့အတွက်ကိုနိုင်ငံကိုရွေးမဲ့ခြားနိုင်ငံမှာအဲကိုအတိမိတ်ဆွေဘယ်သူကဘယ်နိုင်ငံမှာရှိတယ်လဲပေါ့ဒါလေးကိုမိစတို့က sense ကြတော့မယ်ကိုရဲ့မှာဆွေမျိုးရှိသလားဘယ်နိုင်ငံမှာဆွေမျိုးရှိနေတယ်လဲအဲ့ဒါလေးကိုစက်စစ်ပါเนาะเนาะကျွန်တော်ကဒီမှာไทยแลนด์ဆိုတဲ့နိုင်ငံเนาะไทยแลนด์ပေါ့เนาะโอเคဒါလေးကိုကျွန်တော်ရွေးလိုက်မယ်เนาะไทยဆိုတာကျွန်တော်ရွေးလိုက်မယ်โอเคအဲ့ဒါဆိုတော့ကျွန်တော်ဒီမှာไทยแลนด์ဆိုပြီးတော့ basic country မှာไทยแลนด์လေးဖြစ်သွားပြီเนาะโอเคไทยแลนด์ဖြစ်သွားပြီတကယ်လို့ကျွန်တော် monetization ကျွန်တော်ရခဲ့မယ်ဆိုရင်ကျွန်တော်ပတ်စံကိုไทยနိုင်ငံနဲ့ကျွန်တော်ထုတ်ပါမယ်เนาะအဲ့ဒါလေးကိုတည်ထားပါတကယ်လို့မိတ်ဆွေတို့မှာကကျတော့စင်ကာပူမှာမိတ်ဆွေရဲ့တငယ်ချင်းရှိတယ်ဆိုရင်စင်ကာပူကိုရွေးထားပါเนาะโอเคအဲ့ဒါလေးကိုပြပြပြတာဖြစ်ပါเนาะโอเคအဲ့လိုရေးပြီးသားရင်ကျွန်တော်ဒီအောက်ကလေးမှာ SAV save လေးရှိပါတယ် SAV save လေးကိုနှိပ်လိုက်ပါเนาะโอเค SAV save လေးနှိပ်လိုက်ပြီးသွားတာနဲ့ဒီမှာခုနကတော့ monetization ဆိုတဲ့ tab မှာဒီမှာပေါ့เนาะခုနကတော့မပေါ်တဲ့ဒီပေါက်ကလေးပေါ်လာပြီကျတော့ဒါကမြန်မာနိုင်ငံရွေးရာနေပြန်ပြောင်းလိုက်တော့ဒီမှာပေါက်ကလေးပေါ်လာပြီဖြစ်ပါတယ်เนาะဒီမှာเนาะโอเคအဲ့ဒီမှာဒီမှာတွေ့လား subscribers 1000လိုအပ်တယ် watch hour 4000ရှိပြီเนาะဒီမှာနောက်ထပ် two step verification ရဲ့ဒီမှာ community guideline strike ဆိုတာလေးရှိတယ်เนาะအဲ့ဒီမှာဒီပေါက်ကလေးရတာလင်းကျွန်တော်တို့ကိုဝင်ကြည့်လို့ရတယ်စစ်စစ်နေရတဲ့ပေါက်ကလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်ခု current subscriber 3 subscriber ရှိတယ်အဲ့မဲ့ဒီရောက်မှာ1000 require address ဆိုပြီးပေါ်နေဒါ1000လိုအပ်တယ်ပေါ့နော်ပြီးရင်ဒီရောက်မှာ public watch hours ဆိုပြီးတော့အဲ့မှာ4000 4000 require ဆိုပြီးပြတယ်ကျွန်တော်တို့ဒီမှာ0ဆိုပြီးထိတ်မှာပြတယ်အဲ့ဆိုတော့ကျွန်တော်မှာ watch hour တဏှာကြီးမှမရှိသေးပေါ့နော် okay ဒီမှာကြည့်ရတာပါနောက်တစ်ခုကတော့ two step verification ဆိုတော့ကျွန်တော်တို့ YouTube channel ကိုကျွန်တော်တို့က two step verification ဆိုတာခံဖို့လိုပါတယ်နောက်ထပ် community guideline strike ဆိုတာလည်းဒီမှာသူကကျွန်တော်တို့က community guideline strike နဲ့မကြီးအောင်တင်ရမယ်ပေါ့နော်ဥပမာကျွန်တော်တို့က YouTube channel မှာတင်သမျှ video တွေက YouTube ကသဘောကျတဲ့ content တွေပဲဖြစ်ရမယ်ပေါ့နော် YouTube ကလက်ခံတဲ့ content တွေပဲဖြစ်ရမယ်သူတို့လက်မခံတဲ့ content တွေကိုတင်ခဲ့မယ်ဆိုရင်ဒီ community guideline strike ညှိပြီးတော့ဒီအစိမ်းရောင်အမှန်ကြီးကလေးကဒါအစိမ်းရောင်မဟုတ်တော့ဘဲနဲ့အနီရောင်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးလေးတရှိတယ် okay ဒီတက်ပုံလေးကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်တို့ကဒီမှာအဲဒီမှာဆိုရင်၄ခုလုံးပေါက်၄ခုလုံးအမှန်ရှိလေးတွေဖြစ်သွားပြီဖြစ်ပါတယ်เนาะဒီမှာဆိုရင်1000 require မှာဒီမှာဆို8300 subscriber ဆိုရှိတယ်4000 require ဆိုတော့ watch hour 4000ဆိုတဲ့နေရာမှာ तू ကတော့2600 1000ဆိုတော့ watch hour သူမှာရှိသွားတယ်ပေါ့เนาะအဲ့ခါကျတော့သူတို့နှစ်ခုလုံးပြည့်သွားတယ်ပေါ့เนาะအဲဒီမှာအဲ့ကြမှာဒီမဲ့အဲအမှန်ရှိလေးတွေပေါ်လာတယ် two step verification လေး तू ကအတစ်လုပ်သွားတဲ့အခါမှာဒီမှာအမှန်ကြီးလေးပေါ်သွားတယ်ပေါ့နော်ဒီ community guideline strike လေးတခုမှမညှိနေတဲ့မညှိလို့အတွက်ဒီမှာ၄ခုလုံးအမှန်ကြီးလေးဖြစ်သွားပြီဖြစ်ပါတယ်အဲ့ခါကျတော့ကျွန်တော်တို့ apply လုပ်လို့ရပြီเนาะ okay ဆိုတော့ကျွန်တော်နောက်ထပ် YouTube နဲ့ပတ်သက်တဲ့ video လေးတွေတင်ပေးဖို့ရှိပါတယ်ဆိုတော့အားလုံးပဲ wait and see ပါ bye bye